နဲ့ပြည့်စုဖို့ပင်ကုသိုလ်ရေးမကြံအောင်ပင်မနက်ခင်းအာယုံတက်ရင်ဘဝနာတို့သောဆွမ်းချက်ဖို့ပြင်ဆင်အများနဲ့တူပြောချင်းအဝတ်စားလေးရဲ့အယောင်ပြေနွမ်းတော့ရှင်ကောင်းမော့လေတိုင်းကြော်ကလူကြားလေးရဲ့ပေါင်းမဝင်ချင်းလက်သူအေးဝန်လေးရဲ့ဘေးကငီးကားဆွေးရပါသရှင်ကြောကလူကြားရဲ့ပေါင်းမဝင်ချင်းလက်သူ